မိခိုင်ကကွာအလိုခွန်းတာတကယ်အကယ်၍စိတ်လွတ်လိုက်မယ်ဆိုလို့ရှိရင်ဖြစ်သွားမယ့် character လေးခွန်းအပြင် character လေးတစ်ခုလို့ပဲပြောလို့ရရပေါ့နော်အန်းနဲ့ဆိုတဲ့အထက်ကိုဘယ်လိုပြောမလဲဒါသူ့ရဲ့အာသူချစ်တဲ့ကောင်လေးပေါ်မှာသူစိတ်နာရှိရပေါ့နော်အမျိုးသား၃ယောက်အမျိုးသမီး၁ယောက်ပေါ့နော်အဲ့လိုအမျိုးသားကလည်းလူရောင်စတော်ကြီးနဲ့ထုံတာအမျိုးသမီးကလည်းဟိုရှင်တော့ကလည်းအမျိုးသမီးသူတော့အဲ့လိုညှိုးငယ်တဲ့မျက်နှာလေးနဲ့လေခေါင်းကိုသူကဘာလာပြောလဲဆိုရင်အဲ့လိုအဲမာနအရင်မကြည့်ပါနဲ့တဲ့မင်္ဂလာပါရှင်ခေါင်းကတော့ဒီဝိပါကဇလန်တွဲမှာမိခိုင်ဖြစ်ပါဝင်တည်ဆောင်ထားရခေါင်းညီချို့ဖြစ်ပါတယ်အခေါင်းဒီမိခိုင်ကာရက်တာလေးကအခုဆိုလို့ရှင်အပြည့်သက်တော်တော်များများလဲသဘောကျကြရအောင်ခေါင်းတွေ့ပါတယ်အဲ့လိုလဲအရင်ဝမ်းတာပါတယ်ခေါင်းအများကြီးစူးစမ်းထားရကာရက်တာလေးလည်းဖြစ်တယ်အပြီးရခါကျတော့ကိုကိုရိုင်းလည်းဒီ character လေးကိုကြည့်ပြီးရောပေါ့နော်ဟိုအဲစိတ်ပျော်ရွှင်ရတဲ့ character လေးဖြစ်တဲ့အတွက်အခွန်အတွက်ကတော့မိခိုင် character လုံးဝအမှတ်တရပါပဲဒါတော့လေခွန်ရတဲ့အဇက်ကောင်ပေါ်မှာခွန်ကစူးစမ်းပြင်ဆင်ပြီးတော့တေးဥဆောင်ရတာပေါ့နော်တစ်ဖက်သက် character လေးပေါ့ဒီဇာကိုလိုက်ပြီးတော့တစ်ဖက်သက်ချစ်ရတဲ့အသူ့ရဲ့အနှွမ်းနာကိုခံရတယ်ပေါ့နော်အဲ့လိုတစ်ဖက်သက်ခံစားရတဲ့ main ကလေးတယောက်အနေနဲ့ပေါ့ငါရေးကြီးကိစ္စရှိလို့ငါဟိုဘက်ရောက်ခဏ live ပို့ပေးစမ်းပါဦးကဲဟင်လာနောက်နေရလားဒီမှာ passenger ပါလေကငင်ချကိန်နေပဲသွားလိုက်ဟာဟဲ့ဘယ်ကမိမနေလဲငားလို့မရလို့ဗောတို့ဒီမှာခဏထားခဲ့ပြီးတော့ဟောက်လိုက်ပို့ပြီဟုတ်ကိုတိစာဒီမှာလဲနောက်ကျလို့မရအောင်เนาะဟိုအရေးကြီးကိစ္စကြီးလောက်အောင်မှာကဲဒီကငင်ကြားရနော်သူလဲရေးကြီးနေတယ်သူအရေးကြီးရယ်ဆိုပါလေငါအရေးကြီးရတော့ကြီးမှာမဟုတ်လောက်ပါတို့ခဏလောက်ထားခဲ့ပြီးနောက်လိုက်ပို့ပြီမဖြစ်ပါဘူးမိခိုင်ရေငင်ချကိန်ပဲစောင့်ကြည့်လိုက်တာနော်ပေါ်လေအပြင်မှာဆိုလို့ရှိရင်အဲ့လိုမကြေနပ်တာတို့အဲ့လိုပေါ့နော်ကိုမကြိုက်တဲ့ကိစ္စမျိုးဆိုလို့ရှိရင်အဲ့လိုအပြုံးလေးနဲ့ပဲဖြတ်သန်းတာများတဲ့ character ပေါ့နော်အပြင် character မိခိုင်ကကျတော့ तू အဲ့လိုမဟုတ်ဘူး तू လုံးဝမကြေနပ်ဘူးဆိုလို့ရှိရင်စိတ်ကောက်ပြီးတဝင်းတူပြီးဆိုလဲ तू ကလုံးဝအဲ့လိုစောင့်အောင်မျိုးတော့ तू မျက်နှာမှာအရန်ပေါ်ရယ်ပေါ့နော်ကောင်လေးနဲ့ပြောနေရင် तू ပြုံးနေရယ်ဒါပေမဲ့အဲ့လိုမျိုးကောင်လေးပါသက်ကနေပြီးတော့တခြား main character တယောက်နဲ့ပဲထွက်လာတယ် तू လုံးဝရုပ်ပြောင်းသွားတယ်ဒေါသကြီးထွက်သွားတယ်ပေါ့နော်အဲ့လိုပွင့်လင်းနေပေါ့နော်အဲ့လို character လေးပေါ့ကွဲပြားတော့အဲ့ဒါလေးကွဲပြားပါရဲ့မှာဟုတ်အာမြင်ဘူးလားဆိုတော့အမဒါတော့ကြုံတော့မကြုံဘူးဒါပေမဲ့လေရှင့်ရင်လည်းရှိမှာပဲပေါ့နော်ဟိုအန်းနဲ့ဆိုတဲ့အထက်ကိုဘယ်လိုပြောမလဲဒါသူ့ရဲ့အာသူချစ်တဲ့ကောင်လေးပေါ်မှာသူစိတ်နာရှိရပါပေါ့နော်အဲ့လိုမျိုးရှိမယ်လို့လည်းထင်ပါရဲ့ဟုတ်ခေါင်းသားလေးဘယ်လိုကွာခြားမှုရှိလဲဆိုတော့ခွန်းဒါမှမဲ့ရပြောလို့ရှိတယ်လေမိခိုင်ကကွာအဲ့လိုခွန်းဒါတကယ်အကယ်၍စိတ်လွတ်လိုက်မယ်ဆိုလို့ရှိရင်ဖြစ်သွားမယ့် character လေးခွန်းအပြင် character လေးတခုလို့ပဲပြောလို့ရရပေါ့နော်ဘာလို့လဲဆိုတော့ပုံမှန်ဆိုလို့ရှိရင်အဲ့လိုခက်တီတီခက်တန်းပြောပြောရှိရှိနေပေမဲ့ကွာကိုချစ်တဲ့လူပေါ့ကိုတကယ်စိတ်နဲ့စိတ်ရင်းနဲ့ချစ်တဲ့သူပေါ်မှာဆိုရင်တော့ဒါလုံးမိမှာပဲလေစိတ်ကောက်ပြမှာပဲတဝင်တူမှာပဲဒေါသကြီးထွက်မိမှာပဲအဲ့တော့ခွန်ရဲ့ဒီဘယ်လိုပြောမလဲဖုံးအုပ်ထားရဲ့ကာရက်တာလေးရဲ့တခုလို့ပဲပြောလို့ရတယ်မိခိုင်ကာရက်တာလေးဟုတ်အဲ့ကြောင့်လေခွန်မိခိုင်ကာရက်တာကိုတည်ဥဆောင်တာစိတ်အရင်လွတ်လပ်တယ်ဆိုတာအဲ့ဒါကိုပြောတာဘာလို့လဲဆိုတော့ကိုဖုံးထားတဲ့ဒီ character လေးတစ်ခုဖွင့်ပြလိုက်ရတယ်လို့မျိုးလေးခံစားရတယ်ဟုတ်ကြည့်ပြတော့ပေါ့နော်ကိုစူးစမ်းရဲ့စူးစမ်းထားရဲ့ကားလေးလည်းဖြစ်တယ်ပြီးတော့အခုလက်ရှိအထိကိုကွာပရိသတ်ကဒီမိခိုင်ဆိုတဲ့ character လေးကိုအာတော်တော်များများသဘောကျကြရဲ့ချစ်ကြရဲ့ပေါ့နော်အဲ့တော့လည်းအရင်ဝမ်းတာရဲ့ကိုပုံဖော်ထားတဲ့အဲကိုတီချာစူးစမ်းထားရဲ့ဇက်ကောင်လေးကိုပေါ့နော်ပရိသတ်အနေနဲ့လို့အားပေးပြီးတော့သူတို့ကြည့်ရတဲ့အခါမှာစိတ်ချမ်းသာတဲ့ချစ်ခင်တဲ့အဲစိတ်ချမ်းမြေ့ရယ်ဆိုတဲ့ပုံစံမျိုးလေးပြန်ကြရတော့လဲလေခေါင်းတကယ်အမှတ်တရလည်းဖြစ်တယ်ပရိသတ်ကိုလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်တယ်ရှိရစွာလေးအခုဒါမိခိုင်ကာရက်တာမှာဟိုကြည်တလောက်ပေါ့နော်ဒါသူအပျော်လေးပါမယ်ပြီးရင်သူစိတ်ဆိုးစိတ်ကောက်တာပါမယ်အဲ့ပြင်ဒီ trailer မှာဆိုလဲမြင်အောင်မပူတာကတ်တာအဲ့လိုမျိုးကြီးခွန်တရုတ်ဆောင်ရယ်ကွာခွန်နေရွာနေပြီးတော့မိခိုင်ကနေပြီးတော့နောက်ထပ်မိခိုင်မဟုတ်တဲ့ character ကိုခွန်ကထပ်ပြီးတော့အဲ့လိုမျိုးစူးစမ်းထားတာအဲ့ဒါဆိုရင်လေခွန်ကမှလေအရန် stress တွေဖြစ်တယ်အိုက်စက်ဝင်ကန်းနေမရိုက်ခင်အချီကိုလေအရန်လဲပင်မန်းတဲ့ရှိုက်ပြီးသွားပြီးတော့စိတ်လျှော့လိုက်တဲ့အချိန်မှာဆိုလို့ရှင်ခေါ်အဲ့လိုမျိုးလေးမျက်ဖြူစိုက်ပြီးတော့သတိလွတ်သွားတဲ့ဒီအဲ့လိုကိုနားနေရခံပါပေါ့နော်ဟုတ်တဲ့ခံပါအဲ့လိုဖြစ်သွားတဲ့အချိန်ကိုခေါ်ကြုံခဲ့ရမှတ်မှတ်ရပဲပေါ့နော်ဘာလို့ဆိုတော့ခေါ်ကအဲ့လိုကိုအရင်စိတ်ညစ်ထားတဲ့အရာမျိုးကြီးလုပ်မယ်ဆိုလို့ရှင်စိတ်အားအရင်ထက်တန်တယ်အဲ့တော့စိတ်လျှော့လိုက်တဲ့အချိန်မှာဖြစ်တဲ့နည်းနည်းကိုစိုက်ဖက်လေးပေါ့နော်အဲ့လိုလေးရောခေါ်ကြုံခဲ့ရတယ်ဟုတ်ဩဟုတ်အဲ့လိုမျိုးတော့မရှိပါဘူးဒါပေမဲ့လေခေါ်ကအဲ့မှာအဲ့လိုပူတာကတ်တာရရမယ်ပါ냐ဆိုတော့ပုံမှန်
လုံးနေရဲ့ဖရာတရားထက်ကိုခေါင်းအဲ့ပုတ်ပေါင်းမှာဖရာတရားတော်တော်လုံးဖြစ်တယ်မနေ့ကင်းဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုးဟိုဖရာလဲပင့်သွားရင်အိမ်ကနေပြီးတော့လေပန်းကတ်တာတို့ရေချမ်းတို့ပြီးရင်အဲ့လိုမျိုးခုံတော်ကြီးပွားတာကြီးညဘက်ဆိုရင်တရားထိုင်ပြစ်တာကြီးခေါင်းအဲ့လိုတွေလုပ်တယ်မေတ္တာပို့တယ်ဟိုတခြားတော့အဲ့လိုမျိုးကြီးရောဟိုကိုမြဲမမြဲတေးကိုဟိုကြုံတွေ့ရတော့မရှိဘူးပေါ့နော်ဒါပေမဲ့အဲ့လိုထူးထူးဆန်းဆန်းအိမ်မက်တွေမက်တာမျိုးရှိရဲဟုတ်အဲ့လိုလေးရောကြုံပါရဲ့မဟုတ်ဘလူးထူးဆန်းတဲ့အိမ်မက်မက်လဲဆိုတော့အဲ့လုံးဝဟိုအိမ်မက်ထဲမှာမာရဲ့အဲ့လိုအမျိုးသားကြီးအမျိုးသားကြီးအမျိုးသား၃ယောက်အမျိုးသမီး၁ယောက်ပေါ့နော်အဲ့လိုအမျိုးသားကလည်းလူရှောင်းစတော်ကြီးနဲ့ထုံတာအမျိုးသမီးကလည်းဟိုရှေတော့ကလည်းအမျိုးသမီးတော်အဲ့လိုညှိုးငယ်တဲ့မျက်နှာလေးနဲ့လေခေါင်းကသူကဘာလာပြောလဲဆိုရင်အဲ့လိုအဲမာနအရင်မကြည့်ပါနဲ့တဲ့အဲ့လိုကပြောကအဲ့လိုမျိုးကိုရတဲ့ဟိုမရည်ရွယ်ပန်းနဲ့ပြောလိုက်လှုပ်လိုက်တဲ့အရာမျိုးကြီးမှာဆိုလို့ရှိရင်တဲ့တစ်ဖက်ကပေါ့နော်အဲ့လိုကိုဘက်ကတော့မသိဘူးကွာဒါပေမဲ့တစ်ဖက်မှာသွားပြီးတော့အဲ့ဒါအကျိုးသက်ရောက်ပြီးတော့တစ်ဖက်လူအနေနဲ့ပေါ့နော်ဟိုစိုးကျိုးလေးဖြစ်တယ်အဲ့ဒါမျိုးအရင်မှနာမကြည့်ရအောင်လဲဆိုပြောတယ်အမှန်တကယ်လေခေါင်းကအဲ့မိခင်ကာရက်တာတိုးဆောင်နေတဲ့အချိန်မှာဘယ်လိုပြောမလဲတိုးဆောင်ပြီးသွားတဲ့အချိန်အဲ့လိုမျိုးဆိုလို့ရှိရင်ကွာလူကလေဟိုစိတ်ကမိခင်ကပါလာတဲ့သဘောမျိုးပေါ့နော်ဟိုအပြင်းမောက်ကွာအဲ့လိုကိုလည်းအဲ့လိုပွန့်ပွန့်လင်းလင်းပုံစံဖြစ်သွားငကိုဆိုလို့ရှိရင်သူများကိုအပေါ်မကောင်းပြောလဲခေါင်းတိကျအောင်ဆောင်ပြီးအဲ့လိုနေတာမျိုးတွေတိတ်ပြီးတော့တခြားလူကိုနစ်နစ်နာနာပြောရမှခါမမလုပ်ဘူးဒါပေမဲ့အဲ့လိုမိခင်ကာရီတာပါလာတဲ့ခါကျတော့ onsen ပေါ်ဆင်းသွားလို့ရှိရင်အဲ့လိုကိုနဲ့ဒီလှုပ်ဖို့ကင်ဘတ်တွေပေါ်အာတငယ်ချင်းတွေပေါ်မှာပေါ့နော်ခေါင်းကအဲ့လိုပြောရင်လဲကွာကိုမတင်တတ်ဘူးဆိုရင်မတင်တတ်တဲ့အမူအရာမိခင်လို့ပေါ်တော်တော်လုံမိရဲ့ပေါ့နော်အဲ့လိုလေးခေါင်းနည်းနည်းတတိလာပေးရလို့ထင်တာပဲပေါ့နော်ကိုပြောလိုက်တာဟိုမစင်းစားမစင်ခြင်းပဲ ਨੇ ပြောလိုက်တာလှုပ်လိုက်တဲ့အမှုရာလေးပေါ့နော်ဟုတ်ခေါင်းကတော့အဲ့လိုလေးပဲထင်ပါတယ်ဟုတ်အာရှိပါတယ်အခုဆိုခေါင်းကကန်းလန်းလာလေးလည်းရှိရယ်ပေါ့နော်ဟိုကျိုးလဲစူးစားထားတဲ့ရာလေးလည်းဖြစ်တယ်ပေါ့နော်အခုဆိုရင်ဒါအပိုင်းနည်းနည်းလေးပဲရှိသေးတယ်လေဟိုမိခိုင်ဆိုပြီးတော့ကိုပုံဖော်ခဲ့တဲ့အတိုင်းမျိုးပြိတက်ကလက်ခံနေရဖြစ်တဲ့အတွက်ကြောင့်မို့လို့တခြားအကြအများကြီးရောခေါင်းမမျော်လင့်ဘူးပေါ့နော်ကိုလည်းစူးစမ်းပြီးတော့လုပ်ခဲ့ရအောင်ပြိတက်ကကြိုက်တယ်ချစ်နေရဲဆိုတာနဲ့ခေါင်းကတော်တော်အယံဝမ်းတာနေပါပြီမှာဟုတ်အဓိကတော့လေခေါင်းကအဲ့လိုဇက်ကောင်တစ်ခုကိုရပြီဆိုလို့ရှိရင်ပြိတက်အားပေးမှုအားမပေးမှုထက်လေကိုဒီဇက်ကောင်ပေါ်ဘလို့တာဝန်ကျေရမလဲအာအဓိကဟိုကို onsen ပေါ်မှာစူးစမ်းထားရင်ပြိတက်စီမရောက်သေးဘူးကိုကိုသိရလေတော့မှာနော်ဟိုခေါင်းကကိုပြောတဲ့ dialogue တွေလှုပ်လိုက်တဲ့အမူအရာလေးအပြုမူလေးပြိတက်ရင်ထဲမှာအဲ့လိုဆွဲစီခြင်းနဲ့စေတနာပြောကိုလှုပ်ရတာအဲ့လိုအားပါရမယ်ဆိုရယ်ကိုယ့်ကိုထားရဲ့စေတနာပေါ့နော်ခေါင်းအဲ့တေယုတ်ဆိုင်အဲ့ဒါကိုပဲခေါင်းနဲ့အရင်ထည့်ရယ်ပေါ့နော်အမ်ဒါကြောင့်မို့လဲဒီမိခိုင် character လေးကိုပြိတက်ကအဲချစ်ပေးရယ်လက်ခံပေးရယ်လို့ပဲခွန်ရှုံကြည့်ပါရယ်မှာဟုတ်ခေါင်းကအများတော့ဖြစ်ရတော့လေဒီဟို vamp တွေများရယ်ခွန်ရှိမှာရိုက်ခဲ့မြကမိခိုင် character အကြောင်းလုံးဝဟိုအပြောင်းလဲလှုပ်ထားတဲ့ character လေးခွန်းနဲ့လုံးဝကိုရှေ့မှာတေးဥဆောင်ထားတဲ့ခွန်းနေကြီးချိုးပျောက်သွားတဲ့ရှေ့ရဲ့ဇက်ကောင်လေးကိုလုံးဝမတူကွဲပြားသွားတဲ့ဆိုရဲဟာမျိုးလေးကိုလှုပ်ထားတဲ့အတွက်ကြောင့်မို့ပေါ့နော်ခွန်းဒီဇက်ကောင်လေးပေါ့ကိုအရင်မျက်နှူရယ်အာဒါကတော့ခွန်းကိုနောက်ထပ်ဟိုအလုံးလောက်အပ်တဲ့လူတွေပေါ်မှာပဲမူတီရပေါ့နော်ခွန်းကတော့အဲ့လောက်အပ်တဲ့ပုံမှာမူတီပြီးတော့ကိုနဲ့လိုက်ဤမလိုက်ဤကိုလုံနိုင်မလုံနိုင်ပုံမှာပဲမူတည်ပြီးတော့ပဲဇက်ကောင်လေးကိုရွေးချယ်သွားမှာပါမဟုတ်။ဟုတ်ကဲ့ပါအခုလိုမျိုးပေါ့နော်ဝိပါကဇလန်တွေကိုဒီဇလန်အစတွေကနေစပြီးတော့အားပေးခဲ့ကြရင်အာကြည့်ရှုပေးရဲ့ပရိသတ်တွေကိုတကယ်ကျေးဇူးအထူးပဲတင်ပါရဲ့။မိခင်လေးကိုချစ်ပေးရတော့လည်းတကယ်ကျေးဇူးတင်ပါရဲ့။ဒီနောက်ပိုင်းဆိုလို့ရှိရင်ဇလန်တွေရောက်ပေါ့နော်ဟိုတမ်ပိုရီမြင့်လာမယ်။ကြည့်ရလူတွေအနေနဲ့အဲ့လိုစိတ်လှုပ်ရှားစရာကြီးလည်းအများကြီးပါလာမယ်ဆိုတာကြိမ်းသိပါရဲ့လို့ပရိသတ်တွေကိုလေဒါသတင်းကောင်းလေးပါတော့ပေါ့နော်။ဒီဝိပါကဇလန်တွေကိုကြည့်ရှုပြီးတော့ကြိုက်ပေးကြရတဲ့သူတွေအတွက်ကိုအကြောင်းမလို့အဲဇလန်းလေးကိုအပိုင်းတစ်ပိုင်းမှမလွတ်ဖဲနဲ့တေးချလေးတောင့်ကြည့်ပေးပါအားပေးပါလို့မေတ္တာရခံကြပါတယ်